ရန်ကုန်တိုင်းပပဲတမ်းမြို့နယ်28လမ်းနဲ့မောင်ထော်လေးလမ်းကြားမှာရှိတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရုံးငတ်သစ်ဖွင့်ပွဲအခမ်းအနားကိုဖေဖော်ဝါရီလ28ရက်နေ့မနက်ပိုင်းကကျင်းပခဲ့ပါတယ်။ဒီအခမ်းအနားကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်တဘာပတိအဖွဲ့ဝင်များဖြစ်တဲ့နာယကဦးတင်ဦးနဲ့ဟန်တာဝရီဦးဝင်းတင်တို့ကတက်ရောက်ဖွင့်လှစ်ပေးခဲ့ကြတာပါ။ဒီနေရာမှာဆိုတော့အရေးကြီးတဲ့ပိုင်ပိုင်ဆုံးရှိတယ်။ဒါပါလဲဆိုတော့တရားသူကြီးတွေအားဖြင့်တရားသူကြီးတွေအားဖြင့်တရားသူကြီးတွေဟာလွတ်လပ်တဲ့တရားလုံးမျိုးကိုစီမံခဲ့တဲ့တရားသူကြီးတွေဖြစ်ရမယ်။အယောင်အသွေးပါတဲ့တရားသူတွေအပြောင်းမီဒီယာလွတ်လပ်ခွင့်မရသေးပေတိုင်းပြည်မှာရှိတဲ့ပြည်သူပြည်သားတွေဟာဘယ်တော့မှလွတ်လပ်မှုရမှာမဟုတ်ကြောင်းတဘာပတိအဖွဲ့ဝင်နာယကဦးတင်ဦးကအခုလိုပြောသွားခဲ့ပါတယ်။တော့ဒါနဲ့တင်းလွတ်လပ်မှုမီဒီယာလွတ်လပ်မှုဒါဟာသုဒ္ဓမာနဒါမလွတ်လပ်မှုကလာကလုံးဘယ်တော့မှသူတို့ပြည်သူပြည်သားတွေလွတ်လပ်မှာမဟုတ်ဘူး။တောင်သူလေသမားတွေနဲ့အလုသမားတွေရတဲ့နဲ့အခွင့်အရေးတွေရရှိအောင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလှုပ်ဆောင်သွားမယ်လို့လည်းဦးတင်ဦးကပြောသွားခဲ့ပါသေးတယ်။ဒါနဲ့ပတ်သက်အားလုံးကိုလေသမားတွေပတ်သက်အားလုံးလည်းပဲကျွန်တော်တို့မျှဝေကြပါလေ။အဲဒီမှာလေသမားကလည်းပတ်သက်ပြီးသူတို့လွတ်လွတ်လပ်လပ်လုပ်နိုင်လို့ရှိအောင်သူတို့ထောက်ထားတဲ့ခွေးနဲ့ကိုယ်နဲ့ထောက်ထားတဲ့ဟလားအသီးခွေးကိုသူတို့လွတ်လွတ်လပ်လပ်လုပ်နိုင်အောင်အဲ့တော့တို့လိုရတဲ့လဲတဲ့ညာနဲ့ဒီရပတ်တဲ့အားလုံးကိုအရင်အင်းနဲ့ပတ်သက်ပြီးတော့တို့ဟာစိတ်ချယုံကြည်ရအောင်အများစုကျွန်တော်တို့ဘာလို့ဒီမှာစဉ်းစားရတာရှိလဲ။အလယ်မှာကလည်းစဉ်းစားရတာရှိလဲ။အလုံးမှာလည်းပတ်သက်လို့ရှိရမယ်။အယလုံးနဲ့အခုတားလေးကအလုံးမှာအစီအုံကိုလည်းထုတ်ခဲ့တယ်။ဟုတ်လားအစီအုံမှာလူသုံးလေးပြီးရင်အဖွဲ့ဝင်နိုင်တယ်။လူသုံးလေးပြီးရင်အဖွဲ့ဝင်နိုင်တယ်။တူရတူရအလုပ်ကမ္မတော်ရစုလောင်းပြီးတော့ဖွဲ့ပေးပါလို့ဆိုတော့အဖွဲ့ဖွဲ့နိုင်တယ်အဖွဲ့ဖွဲ့နိုင်တယ်လို့ပြောတယ်အလုပ်လုပ်နိုင်လို့ခင်ဗျားလို့ဘာဖြစ်လို့လဲလို့ဆိုတော့နော်ကျွန်တော်တက်ကလာတဲ့သူဆိုတော့ကြီးဆောင်ပြောလိုက်တယ်အမြောက်ကိုတော့ပေးလာတယ်ကြီးဆောင်လည်းမပေးဘူးဒီအမြောက်ကလုံးလုံးပြင်မယ်ဒါသိရရတယ်ဒီဖွင့်ပွဲအခမ်းအနားကိုမနက်9နာရီကနေ10နာရီခွဲလောက်ထိကျင်းပခဲ့ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေနဲ့ဗပဲတမ်းမြို့နယ်ကပြည်သူတွေထောင်ထဲချီလာရောက်အားပေးခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ။ဒုက္ခမျိုးမျိုးအာတရာမျိုးမျိုးရန်လွယ်မျိုးမျိုးတွေကြောက်ရွံ့ပြီးသားတဲ့ဌာနမှာတကယ်ကိုထောက်တော့လာတဲ့ဆိုတော့အမျိုးသားအဖွဲ့ချုပ်ကအစီအမဲမသေးပဲဘယ်တော့မှမသေးပဲရှိနေတယ်ဆိုတော့